မင်္ဂလာပါဒီကနေ့ကျွန်တော်ဒီပုံစံလေးကိုရိုက်ပြမယ်နော်အဲတော့သွေးလွတ်တုပ်ကွေးယောဂကောက်ွယ်နေတဲ့ရေးလုပ်ငန်းဆောင်ရွက်အခြေပြစေရပေါ့ပတ်စင်အဲ့ဒီစေရလေးကိုလုပ်မယ်အဲတော့ကျွန်တော်ပထမဆုံးလုပ်ဖို့အတွက် Microsoft Word ကိုဖွင့်မယ် Microsoft Word ကိုဖွင့်ပြီးတော့ကျွန်တော် page layout လေးချိန်လိုက်မယ်နော်အဲတော့ page layout ကဒီမှာရိုက်ထားတဲ့ပုံစံက A4 size စာရွက်မှာစာရွက်ပုံစံက landscape အလျားလိုက်ရိုက်ထားတယ်နော်အဲ့ဒါကိုချိန်ဖို့အတွက်ကျွန်တော် layout tab ကိုသွားမယ်သွားပြီးတော့ဒီမှာ page set ဆိုတဲ့ group ထဲမှာကျွန်တော်ဒီမှာ orientation ဆိုပြီးတော့တွေ့လိုက်မယ်နော်အဲ orientation ကိုနှိပ်ပြီးတော့ဒီမှာ landscape ကိုနှိပ်ပေးမယ်ဒါဆိုရင်ကျွန်တော်စာရွက်ပုံစံလေးကဒေါက်လိုက်ကနေပြီးတော့အလျားလိုက်ပြောင်းသွားပြီနော်ပြီးတော့ကျွန်တော်စာရိုက်မယ်စာရိုက်ဖို့အတွက်ကျွန်တော် file size တွေကိုတစ်ချက် save ပေးမယ်နော်အဲ့ဒါတွေ save ဖို့အတွက်ကျွန်တော် home tab ကိုသွားမယ် home tab ကိုသွားပြီးတော့ဒီမှာပြည်ထောင်စုထားမယ်ပြီးတော့ file size က set တက်ထားမယ်နော်ဒါဆိုရင်ကျွန်တော်စာရိုက်လို့ရပါပြီအဲ့တော့စာရိုက်မယ်အဲ့တော့သွေးလောတုပ်ခွေယောဂကွယ်နေရေလုပ်ငန်းဆောင်ရွက်ချက်အခြေပြစေရပေါ့နော်ပြီးတော့ grade စာခွဲပိတ်ထမှာပတ်ဆက်ပြီးတော့အပန်းဆင့်ဆိုပြီးတော့ပါမယ်နော် grade စာအပန်းဆက်ပြီးတော့ dash ပြီးတော့ tag လေးနဲ့ခုတ်ပြီးတော့နောက် dash grade ပိတ်လေးပေးမယ်နော်ပြီးတော့နောက်တစ်ကြောင်းကို enter နေပြီးဆင်မယ်ဟုတ်ပြီနောက်တစ်ကြောင်းမှဆိုရင်ကျွန်တော်ဒီ query line AC ရဲ့ query line RIC ရဲ့ပါမယ်နော်အဲတော့ကျွန်တော် dash လေးတွေထားပေးမယ် shift key နဲ့နေပြီးတော့ query line ပြီးတော့ SC ပြီးတော့ပုတ်ကလေးပြီးတော့ query line RIC ပေါ့နော်ပြီးတော့ဒီတစ်ဖက်မှာကျတော့သူ့ရဲ့တစ်ဖက်မှာကျတော့ yes switch ဆိုပြီးတော့ရှိမယ်နော်အဲတော့ကျွန်တော် tag key နဲ့နှိပ်ပြီးသွားမယ် yes switch ရေးဖို့အတွက်အဲတော့ yes switch ပေါ့နော်ပြီးတော့ dash ထားမယ်ပြီးတော့ dash key လေးထပ်ထားမယ်ဟုတ်ပြီအဲ့တော့ဒီဖက်မှာကြည့်ရကျွန်တော်ကစာရွက်ထဲမှာကြည့်ရင် margin ကနည်းနည်းလေးသေးသေးလေးနော်အဲ့တော့ကျွန်တော် margin ကိုအတိအကျမခြေပဲနဲ့ဒီကနေပြီးတော့ကိုခံမှန်းပြီးတော့လိုတော့ခြေလိုက်မယ်နော်အဲ့တော့ switch ပြီးတော့ခြေမယ်ပြီးတော့ dash လေးကိုပြတ်ထားပေးမယ်ဟုတ်ပြီဒီလိုအောက်ကိုလော်သွားပြီဆိုရင်ကျွန်တော် base page နဲ့တစ်ချက်နှစ်ချက်အဲ့လိုပြပြီးတော့ဖြည့်ပလိုက်မယ်နော်ဒါဆိုရင်အပေါ်တဲသွားရင်ကျွန်တော်နားမယ်ပြီးတော့နောက်တစ်ကြောက်ဆင်းမယ် enter နေပြီးတော့နော်ဟုတ်ပြီအဲ့တော့ဒီတစ်ကြောင်းမှာကြာရင်ကျွန်တော်က table ရောက်ပြီနော် table ရောက်ပြီဆိုရင် column တွေ row တွေကိုကျွန်တော်ရေးတွဲမယ်အဲ့တော့ column ကိုရေးမယ်နော်ကျွန်တော် column ကတစ်ခုနှစ်ခုသုံးခုလေးခုငါးခုပြီးတော့6ခု9ခု10ခု9ခု10ပြီးတော့17 12 13 14 15ပြီးတော့16ခုပေါ့နော် column က16ခုအဲ့တော့ကျွန်တော် column ရေးထည့်မယ်ပြီးတော့ answer ပြီးတော့ tableပြီးတော့ answer table အဲ့တော့ number of column နေရာမှာကျွန်တော်က5ဖြစ်နေတယ်မယ်အဲ့ဒါကို16ထည့်ပေးမယ်နော်အဲ့တော့16ပြီးတော့ number of row နေရာမှာကျွန်တော် row ကိုတစ်ချက်ရေးမယ်နော်အဲ့အောင်နေပြီးတော့1 2 3 4 5 6 9 10 9ခု row ကကျတော့9ခုနော်အဲ့တော့ number of row နေရာမှာကျွန်တော်9ရိုက်ထည့်ပေးမယ်ဟုတ်ပြီပြီးတော့ကျွန်တော် enter enter ကိုနှိပ်လဲရတယ်ကျွန်တော် okay ကိုနှိပ်လဲရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ table လေးရပြီအဲ့တော့ table ထဲမှာကျွန်တော်စာတွေရိုက်မယ်နော်အဲ့စာတွေမြိုက်ခင်မှာကျွန်တော် table ဒီမှာပေါင်းတဲ့နေရာတွေပေါင်းပြီးတော့အထက်ကပုံစံလိုမျိုးဖြစ်အောင်လုပ်ပေးမယ်နော်အဲ့တော့ဒီမှာစင်မှာဆိုရင်ကျွန်တော်က column row ဘလောက်ခုဆိုရင်တစ်ခုနှစ်ခုသုံးခု row သုံးခုကိုဒီကွေတက်ဖြစ်အောင်ပေါင်းထားတယ်နော်အဲ့တော့ကျွန်တော်ဒီ row သုံးခုကို select ပေးချမယ်တောက်လိုက်ပေါ့နော်အဲ့တော့ select ပေးမယ် select ပေးပြီးတော့ကျွန်တော် layout ပါမယ် layout table layout နော် table layout သွားပြီးတော့ဒီမှာ master ကိုနှိပ်ပေးမယ်ပြီးတော့ဒီမှာပိုးလောင်လန်းနေရေးလုပ်ငန်းလွှမ်းခြုံမှုပေါ့နော်အဲ့ဒါဆိုရင်ကျွန်တော် column တစ်ခုကိုပေါင်းထားလဲဆိုပြီးတော့ဒီအမှာရေးမယ်ပြီးတော့တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု9ခု10ခုနော်ဟုတ်ပြီ column 10ခုကိုသူကတစ်ခုတည်းပေါင်းထားအဲ့တော့1 2 3 4 5 6 9 10ဟုတ်ပြီအဲ့10ခု select ပြီးတော့ကျွန်တော် master ကိုနှိပ်ပေးမယ်နော်ပြီးတော့နောက်တစ်ခုသွားမယ်ဒီအောက်မှာဆိုရင်ဒီ same mode ချေလုပ်ငန်းဆောင်ရွက်မှုပေါ့နော်အဲ့ဒီမှာဆိုရင်1 2 3 4ခုပေါ့နော်အဲ့တော့4ခု same mode ချေ
လုပ်ငန်းဆောင်ရွက်မှုက4ခုဆိုရင်ဒီမှာ1 2 3 4ခုမှာဒီမှာ master ကိုနေပြီမယ်ဟုတ်ပြီပြီးတော့ဒီမှာကျမရေးပညာပေးမှာ2ခုနော်အဲ့တော့ column 2ခုကို select ပေးပြီးတော့ master နေပြီမယ်ပြီးတော့ match ကကျတော့တစ်ခုတည်းပဲဒါပေမဲ့သူက column တွေကို row တွေကိုပေါက်ပေးထားတယ်နော်အဲ row 3ခုကိုပေါက်ပေးထားတယ်အဲ့တော့ select ပေးမယ်ပြီးတော့ master ကိုနေပေးမယ်ဟုတ်ပြီပြီးတော့ now row တစ်ခုကိုထပ်ဆဲလိုက်မယ်အဲ့တော့ဒီမှာပို့လာလန်းနေနေအောင်မှာကျွန်တော်ကြည့်ရမှာဆိုရင်ဒီမှာတော့ row နှစ်ခုကိုပေါက်ပေးထားတယ်ဒီကျမရေးဌာနနဲ့ဌာနခွဲမှာပေါ့နော်အဲ့တော့ကျွန်တော်ဒီတစ်ခုကို select ပေးမယ် select ပေးပြီးတော့ဒီမှာ master နေပေးမယ်ပြီးတော့ဒီမှာရက်ကွဲကြေးရွာပါအဲ့ဒီမှာလည်းပဲကျွန်တော် master နေပြီမယ်ပြီးတော့ဒီမှာ h ပေါင်းမှာဆိုရင် column နှစ်ခုကိုသူကပေါက်ထားပေးနော်အဲ့တော့နှစ်ကွဲပေါ့နော်ပြီးဒီအမှာဆက်စေပို့တွေ့လာမယ်ပြီးတော့ဒီမှာဖုတ်တော်လက်စစ်အဲ့ဒီမှာလည်းပဲကျွန်တော်နှစ်ကွဲပဲနော်အဲ့နှစ်ကွဲကို select ပေးမယ်ပြီးတော့ master နေပေးမယ်ပြီးဆက်စေပို့တွေ့ပြီးတော့ဒါတစ်ခုစီပဲနော်အဲ့တစ်ခုစီမှာဆိုရင်ကျွန်တော် row တွေကိုသူကပေါင်းထားပေးနော်အဲ့ row ကိုဒီ select ပေးမယ်ပြီးတော့နေမယ် select ပေးမယ်ပြီးတော့ master ကိုနေမယ်နော်ဒါဆိုရင်ကျွန်တော်ဒီအရှိခွဲတွေ့ပြီးတော့နောက်တစ်ခွဲသွားမယ်နောက်တစ်ခွဲမှာကျွန်တော်သူကထောက်လိုက်ပဲနော်အဲ့တော့သူက column နှစ်ခုကိုပေါင်းထားပေးတဲ့ဟာမျိုးနော်နောက်တစ်ခုမှာအဲ့တော့ select ပေးမယ်ပြီးတော့ master နေမယ် select မယ် master အဲ့လိုလေးပဲသွားမယ်နော်ဟုတ်ပြီဒီအနောက်ဆုတ်ထိနော်ဟုတ်ပြီဒီလိုလေးတွေလှုပ်လို့ပြီးသွားပြီဆိုရင်ကျွန်တော်အဲ့တော့စာတွေရေးထည့်မယ်နော်စာရေးမယ်အဲ့မှာပထမဆုံးစင်ပြီးတော့ပိုးလောင်လန်းနေရေးလုပ်ငန်းလွှမ်းခြုံမှုပေါ့နော်ပိုးလောင်လန်းနေရေးလုပ်ငန်းလွှမ်းခြုံမှုနော်ပြီးတော့တက်ကိနေပြီးသွားမယ်တက်ကိနေပြီးသွားပြီနောက်တစ်ခွဲသွားမယ်နော်အဲ့တော့ဒီမှာစေမုတ်ချေလုပ်ငန်းဆောင်ရွက်မှုပေါ့စေမုတ်ချေလုပ်ငန်းဆောင်ရွက်မှုပြီးတော့နောက်တစ်ခွဲသွားမယ်ပြီးတော့ကျမ်းမာရေးပညာပေးအဲ့တော့ကျမ်းမာရေးပြီးတော့ space နော် space ကဘာလို့ဆိုရင်ကျွန်တော်ဒီကနေပြီးတော့ပညာပေးကိုနောက်တစ်ကြောင်းခွဲခြားချင်လို့နော်အဲ့တော့နောက်တစ်ကြောင်းကိုခြားချင်လို့အဲ့ဒါ space လေးပေးထားနော်အဲ့တော့ပြေညာဘေးဒါဆိုရင်သူတော်တူအောက်ကိုဆဲသွားပြီနော်ပြီးတော့နောက်ဆုံးမှာမှန်ချစ်ဟုတ်ပြီပြီးတော့အောက်ဖက်မှာရေးရမယ်စာတွေဆက်ရေးမယ်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကျမ်းမာရေးဌာနသို့မဟုတ်ဌာနခွဲအဲ့ဒါလေးရေးမယ်ကျမ်းမာရေးဌာနသို့မဟုတ်ဌာနခွဲပြီးတော့နောက်တစ်ကြောင်းပြီးတော့ရက်ကွဲကြေးရွာပါအဲ့တော့ရက်ကွဲ space ကြေး space ရွာ space ပါနော်ပြီးတော့နောက်တစ်ခွဲသွားမယ် h ပါ h ပါအဲ့တော့ h ပါမှာဆိုရင်ဘာရပါမှာဆိုရင်ကျွန်တော်ဆက်စစ်ပို့တွေ့နော်ဆက်စစ်ပို့တွေ့ပြီးတော့နောက်တစ်ခုကပေါက်တော်လက်ဆက်ဆောက်ရခဲ့တော့ခွဲပါအဲ့တော့ပေါက်တော်လက်ဆက်ဆောက်ရခဲ့တော့ခွဲပါပေါ့နော်ပြီးတော့ဒီမှာဆိုရင်ကျွန်တော်ပါမယ်ဆက်စစ်နဲ့ပို့တွေ့ပါမယ်ဆက်စစ်ပို့တွေ့ပြီးတော့နောက်တစ်ခု b a ပြီးတော့လူဦးရေပြီးတော့လူ space ဦး space ရေနော်အဲ့တော့လူဦးရေကအကွယ်လေးကနည်းနည်းကြီးချင်းလေးပဲလို့ဆိုတော့တစ်ခါတည်းကျင်းပေးရမယ်နော်လူဦးရေပြီးတော့ရကွယ်ပါစေမုတ်ချေလုပ်ငန်းဆောင်ရွက်အားရပြီနော်အဲ့စေလုပ်ငန်းစေမုတ်ချေလုပ်ငန်းဆောင်ရွက်မှုအမှာပထမဆုံးလာမှာကျွန်တော်ရကွယ်ပါအဲ့တော့ရကွယ်ပါဟုတ်ပြီပြီးတော့နောက်တစ်ခွဲသွားမယ်ပြီးတော့ h ပါh ပါနော်
ပြီးတော့နောက်တစ်ခွဲသွားမယ်ပြီးတော့ကြောင်ပါအပြီးကြောင်ပါပြီးရကျွန်တော်ဒီမှာလူဦးရေပေါက်လာမယ်နော်လူဦးရေ sorry လူဦးရေပါအပြီးပြီးတော့နောက်တစ်ခွဲကိုသွားမယ်ကျမရေးပညာပေးမှာပေါ့နော်ကျမရေးပညာပေးမှာပါရပါမယ်ဆိုရင်ကျွန်တော်အကျိတ်နဲ့ဥရေပါမယ်အကျိတ်ပြီးတော့ဥရေပြီးတော့မတ်ချပါမယ်မတ်ချရပြီးပြီနော်ကျွန်တော်စရရိုက်ပြီးပြီဆိုရင်တော့ဘာလို့မဲလိုက်မဲချိန်ပြီးမယ်နော်ဒီမှာစရအလုပ်ကြည့်လိုက်ရင်ကျွန်တော်အလက်တက်ကိုရောင်းနေနော်ကော်လိုင်းရဲ့ဒီတေဘက်ဆဲရဲ့ပေါ့နော်ဆက်ွယ်ရဲ့အလက်တက်ကိုရောင်းနေဒီမှာဆိုရင်မရဘူးအပေါ်ကန့်နေပေါ့နော်အပေါ်ကန့်နေတဲ့ဟာကိုကျွန်တော်ဒီအလက်ကိုရအောင်ပြောင်းပေးမယ်ဆိုရင်ကျွန်တော် table တစ်ခုလုံးမှာပြောင်းမှာဖြစ်တဲ့အတွက်ကျွန်တော် table ကို select ပေးမယ် select ပေးပြီးတော့ကျွန်တော် table လေးအောက်ကိုသွားမယ်သွားပြီးတော့ဒီမှာ alignment ဆိုတဲ့ group ထဲမှာကျွန်တော် align center ကိုနှိပ်ပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်လုပ်ချင်တဲ့အတိုင်းအလက်ကိုရောက်သွားပြီနော်ပြီးတော့ကျွန်တော်ဒီမှာ column တွေကိုအကျဉ်းကျယ်လုပ်ပေးမယ်နော်ဒီမှာရာကွယ်ပေါင်းမှာဆိုရင်ကျွန်တော်အမှာကဏ္ဍလေးတွေပဲရေးရမယ်ဆိုတော့ကျွန်တော်နေရာကနည်းနည်းလေးပဲလိုရနော်ပြီးတော့ h ပေါင်းလည်းပဲဒီလိုပဲကြောင်ပါပြီးတော့လူဦးရေပါအမင်းဒါထားမယ်ပြီးတော့ဒီမှာကျမရေးပညာပေးမှာအကျိတ်ဆိုတဲ့ဟာကဏ္ဍနှလုံးပဲရေးရမှာပေါ့နော်ပြီးတော့ဦးရေလည်းပဲနည်းနည်းလေးပဲနော်တက်ပြမှာကြည့်မယ်နေပြီးတော့ဆွဲရွှေ့ပေးမယ်နော်ဟုတ်ပြီဦးရေပြီးတော့ဒီမှာကျမရေးဌာနခွဲပြီးစစ်ပို့တွေ့ပြီးလူဦးရေဟုတ်ပြီကျန်နေတယ်အလုံးစစ်ပြပြီနော်စစ်ပြပြီဆိုရင်ဒီနောက်မှာကျွန်တော်တင်းနေသုံးလေးငါရေးပေးမယ်ပြီးတော့အဆုံးမှာဆူဆူပေါက်လေးရေးပေးမယ်နော်ရောဒီမှာတဲ့ပြီးတော့အောက်ကိုစိုက်နေတဲ့ down arrow လေးကိုတစ်ချက်နေမယ် keyboard ပေါ်နော် keyboard ပေါ်က down arrow ကိုနေမယ်နဲ့ down arrow နေမယ်3 down arrow 4ပြီးတော့5ပြီးတော့ဆူဆူပေါက်ဟုတ်ပြီဒါဆိုရင်ကျွန်တော်လုပ်ချင်တဲ့ပုံစံကဒီမှာပြီးပြီเนาะဒါပေမဲ့ကျွန်တော်ဘာလေးတွေချိန်ပေးရအောင်မယ်ဆိုရင်ဒီအပေါ်ကခေါင်းစဉ်ကအလဲရောက်နေတာလေးကိုချိန်ပေးရအောင်မယ်เนาะရော select ပေးမယ် select ပေးပြီးတော့ကျွန်တော် set alignment နေပေးမယ်ပြီးတော့ bow လေးပေးလိုက်မယ်နော်ဟုတ်ပြီပြီးတော့နောက်တစ်ခုဘာလုပ်အောင်မယ်ဆိုရင်ကျွန်တော်ဒီမှာ table ရဲ့ row height တွေကကြီးနေပေါ့နော်တကယ်တမ်းကျွန်တော် print ထုတ်ပြီးစာရေးတဲ့ခါကျရင်အပြင်မှာစီးလိုက်လုပ်တဲ့လူကကျွန်တော်ခက်တွေးနိုင်တဲ့အနေထားမျိုးပေါ့နော်ရောကျွန်တော်နည်းနည်းလေး row height လေးကိုချက်ပေးမယ်ရော row height ချက်မယ်အကွက်တွေကိုကျွန်တော်အရင် select ပေးမယ်နော် select ပေးပြီးတော့ကျွန်တော် table layout tab ကိုသွားမယ်သွားပြီးတော့ဒီမှာ row height တွေ့လိုက်မယ် row height မှာ 0.24 ဖြစ်နေလိမ့်မယ်နော်ဒီ 0.25 ဖြစ်နေတဲ့နေရာမှာကျွန်တော် 0.3 လောက်ထားပေးကြည့်မယ်နော်ဟာပြီ 0.3 အမှလည်းနေရအလော့တွေအများကြီးပဲဆိုတော့ကျွန်တော် 0.35 လောက်ထားမယ်နော် 0.35 ပြီးတော့ enter ဟာပြီးတော့ဆိုရင်တော့ကျွန်တော်ကြည့်လို့ကောက်ပါပြီနော်ဟုတ်ပြီဒါဆိုရင်ဒီပုံစံလေးကကျတော့ဒီမှာပဲပြီးသွားပြီเนาะနောက်ထပ်ကိုမှရိုက်စရာပုံစံတွေရှိတယ်ဆိုရင်ကျွန်တော်စီကိုဒီဗီဒီယိုရဲ့ description မှာပေးထားတဲ့ link ကနေပြီးတော့ကျွန်တော်ကိုပို့လို့ရเนาะကျွန်တော်ကအဲ့ဒီပုံစံလေးကိုကျွန်တော်ဗီဒီယိုလေးပြန်လုပ်ပေးမယ်เนาะပြီးတော့အဲ့ဒီ document ကိုလည်းပဲကျွန်တော်ကဗီဒီယို comment ကနေပြီးတော့ကျွန်တော်ကပြန်ပြီးတော့ပို့ပေးမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီဗီဒီယိုလေးကိုစုပ်ထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်